အားလုံးပဲမင်္ဂလာပါရှင်ဒီနေ့အတွက်ကျွန်မဖျက်ပြပေးခြင်းနဲ့ဝိထုလိုလေးကတော့ဆရာကြီးမင်းဝေရဲ့ဝိထုလိုလေးတစ်ပုဒ်ဖြစ်ပါတယ်ဒီဝိထုလိုလေးကလူတွေရဲ့ဘဝပြီးတော့ကြည်နူးဘွယ်ကောင်းတဲ့လူတွေရဲ့မေတ္တာကရုဏာတွေကိုဖော်ပြထားတဲ့ဝိထုလိုလေးဖြစ်ပါတယ်နားဆင်ကြပါရှင်ယောက်ျားကောင်းအောင်ကုမ္ပဏီမှလက်ထောက်မန်နေဂျာကိုဘသူသည်ယနေ့ရုံစင်၍အိမ်ပြန်လာရာတွင်ခါတိုင်းနှင့်မတူပြုံးရွှင်တက်ကြွနေသည်အဖေကြောင့်ဆိုသောလစာထုတ်သောနေ့ဖြစ်သောကြောင့်ပင်ကိုဘသူသည်တလလျင်လစာ၅သိန်းရသည်ရုံချိုအိမ်ပြန်ခီးကိုရုံကပင်စီစဉ်ပေးသည်၂သိန်းမှအိမ်ငါကဖြစ်၍ကျန်၃သိန်းမှသူနှင့်ဇနီးမြများတို့လုံလောက်စွာသုံးစွဲနိုင်သည်သူတို့တွင်သမီးကလေးတယောက်ရှိသည်ထိုသမီးကလေးမှာအင်ဂျင်နီယာဘွဲ့ရဖြစ်သည်ငယ်ငယ်ချင်းဖြစ်သူအင်ဂျင်နီယာကလေးတူနှင့်အိမ်နောင်ပြုကနေပြည်တော်တွင်နေထိုင်ရရှိသည်ထုံးစံအတိုင်းပင်သူသည်လစာထုတ်သည့်နေ့တိုင်းသူဇနီးများများအတွက်ခောက်ဆွဲကြော်တစ်ထုပ်ဝယ်သွားလေးရှိသည်ယခုလည်းလမ်းတွင်သူ့ကိုလိုက်ပို့ပြီးသောရုံးကဒရိုင်ဘာအားခောက်ဆွဲကြော်တစ်ထုပ်ဝင်ဝယ်စီပြီးလာခဲ့သည်အိမ်သို့ရောက်သောအခါသူစနေမျက်နှာညှိုးငယ်စွာဖြင့်သူ့ကိုစီချိုနေသည်အခါတိုင်းလစာထုတ်သောနေ့ဆိုလျင်သူစနေမှာဝမ်းသာအားရတကြွနေသည်ယနေ့တွင်မူမျက်စိမျက်နှာမကောင်းဘာဖြစ်နေပါသနည်းသူသည်အမောပြေရန်ကလထိုင်တွင်ပြစ်ထိုင်လိုက်သည်ရော့မြမြ၏ဒီနေ့လစာထုတ်တဲ့နေ့ပဲမင်းတို့ထုံးစံအတိုင်းခောက်ဆွဲကြော်တစ်ထုပ်လဲပါလာတယ်ကိုဘသူသည်ရသမျှလစာကိုမျက်မြထံခါတိုင်းလိုပင်ပေးရလိုက်သည်ယခုအချိန်တွင်မြမြသည်ရွှင်လန်းတက်ကြွစွာဖြင့်သူပေးသောလစာနှင့်ခောက်ဆွဲတို့ကိုမယူဝိကြေတန်းကြေသာယူသည်ဟေ့မြမြမင်းဒီနေ့ဘာဖြစ်နေတာလဲမျက်နှာကလည်းမကောင်းဘူးအခါတိုင်းကိုကိုလာကထုတ်တဲ့နေ့ဆိုဝမ်းသာအားရဖြစ်နေကြပဲအခုဘလို့ဖြစ်နေရလဲကိုကိုကိုဖွင့်ပြောရမှာဝမ်းနဲ့မစုံဘူးပြောလည်းမပြောချင်ဘူးဒါပေမဲ့ဖွင့်မပြောလို့မဖြစ်လို့ပြောရတော့မယ်ကိုကိုကိုမြအရှင်လာကမွနီလက်ဆောင်ဖြစ်ဝယ်ပေးထားတဲ့ကုန်းဆောင်ကြီးလေအခုမရှိတော့ဘူးနေဘူးထုတ်လန်းထားတော့ပျောက်သွားတယ်ဘယ်သူခိုးသွားမှမသိဘူးဟေးဖြစ်မှဖြစ်ရလေကွာကိုကိုကိုမွနီလက်ဆောင်ပေးတဲ့ကုန်းဆောင်မှပျောက်ရတဲ့လားဟုတ်တယ်ကိုကိုကြီးကုန်းဆောင်နဲ့အတူမြရဲ့မျက်နှာတော့ဘွားတို့ကိုကိုလုံးကြီးတို့အတူလှမ်းထားတာလုံးဝမပျောက်ပဲဒီကုန်းဆောင်သာရွေးပျောက်တာပဲစိတ်မကောင်းလိုက်တာကိုကိုရဲ့ကျမဖြစ်တဲ့နေ့လုံးငုံနေမိတယ်ကိုဘသူသည်လည်းမျက်စိမျက်နှာမကောင်းတို့ရရင်မျက်မြပို၍စိတ်မကောင်းဖြစ်နေမည်ဆိုသဖြင့်မိမိပြောမည်စကားများကိုရင်တွင်း၌သာပြောနေမိသည်ဖြစ်မှဖြစ်ရလေကွယ်ဒီကုန်းဆောင်မှရွေးပြောက်ရတယ်လို့ကုန်းဆောင်ကလည်းမွနီလက်ဆောင်ငါနှမျောလိုက်တာဤသို့ရင်ထဲမှပြောရင်သူသည်မျက်မြအားစိတ်သက်သာရရရန်ဖြောင်းမြပြောဆိုသည်ဖဲတက်နိုင်မလဲမရရပျောက်ချင်တန်လို့ပျောက်တာပဲပစ္စည်းသင်္ခါရလူသင်္ခါရမဟုတ်လားကျမလည်းစိတ်ကိုဖြေပါရယ်ဒါပေမဲ့ကိုကိုကိုမွနီလက်ဆောင်ဖြစ်ပြီးတဲ့ပစ္စည်းမှရွှေ့ပြောက်တာစိတ်ထိခိုက်လို့မဆုံးဘူးဟုဆိုကမြမြသည်မျက်ရည်ကိုတုပ်လိုက်သည်ကိုဘသူသည်မြမြကိုဖြေသိမ့်ပေးရမှတစုံတစ်ခုကိုစဉ်းစားလိုက်သည်ဒီဆောင်ကိုခိုးသွားတာဘာလို့ဖြစ်နိုင်လဲမြမြကျမတို့ဒီအိမ်နဲ့ဒီခြံကိုငှားနေတာကြားပြီပဲအိမ်နီးချင်းတွေကလည်းရိုးသားတယ်တက်သည့်အဆင့်သည့်ပါဘလို့ပြောက်တယ်ဆိုတာစဉ်းစားလို့မရအောင်ဖြစ်နေတယ်တခုတော့ရှိတယ်အဲ့ဒီနေ့ကပလတ်စတစ်ကောက်တဲ့ကောင်ကလေးတယောက်ကိုတော့လှမ်းမြင်လိုက်တယ်။သူလည်းဒီတဝိုက်မှာပလတ်စတစ်ကောက်နေကြပါ။ခိုးတယ်ဟွက်တယ်လို့မကြားဘူးပါဘူး။ဤသို့ဖြင့်ခွန်ဆောင်ပြောက်သောကိစ္စသည်ပူပူနွေးနွေးဖြစ်ရမှတဖြည်းဖြည်းအေးသွားသည်။မြမြကကိုဘသူအတွက်ခွန်ဆောင်အစ်စ်ထဝယ်ပေးသည်။သူတို့ဖို့ခွန်ဆောင်ပြောက်သည်မှအသေးဖွဲပင်ဖြစ်သည်။တို့ရရင်မြမြကသူအတွက်မိုးနေလက်ဆောင်ဖြစ်ပေးထားသည်ကိုကိုဘသူသည်မကြာခဏပင်တွေး၍စိတ်မသက်မသာဖြစ်မိသည်ပလတ်စတစ်ကောက်သောကောင်ကလေးသည်လည်းထိုနေ့မှစ၍သူတို့လမ်းတို့မလာတော့ပေပျောက်ချက်သာကောင်းနေသည်အီကန်ဒီကောင်လေးပဲဆောင်ခိုးသွားတာဖြစ်မယ်ဟိုမြမြကပြောသည်ကိုဘသူကလည်းအေးမင်းပြောတာဖြစ်နိုင်နေဒီကောင်လေးကိုတွေ့ရင်တော့ငါအကြောင်းသိစေရစေမယ်ဟိုကိုဘသူကကြုံဝါလိုက်သည်ဤသို့ဖြင့်တစ်ပတ်မှနှစ်ပတ်နှစ်ပတ်မှတစ်လတလားမှနှစ်လားအထိကြာသွားပြီ။ကောင်ကလေးကိုအရေးအယံမျှမတွေ့ရ။သ
တို့ရရင်ယနေ့နေ့တွင်သူတို့တခိုးဟုထင်မှတ်နေသောကောင်ကလေးပေါ်လာသည်ပေါ်လာရာ၌အထုပ်တထုပ်ကိုတေချာစွာထုတ်လျက်သူတို့လင်မယားထံဆိုက်ဆိုက်မြိုင်မြိုင်လာတွေ့သည်ကိုဘသူသည်ကောင်ကလေးကိုတွေ့သည့်နေ့တစ်ပြိုင်နက်ပြေး၍လေကုတ်ကိုကိုင်လိုက်သည်နှရင်းကိုတစ်ချက်အုပ်လိုက်သည်ကိုကိုလက်လွန်အောင်မဲမလုပ်ပါနဲ့ဟိုမြမြကအတင်းဆွဲထားရသည်ကောင်ကလေးမှာအသက်14နှစ်အရွယ်ခန့်ရှိသည်သူမျက်နှာမှာတခိုးမျက်နှာမျိုးမဟုတ်ရိုးသားပုံရသည်သူလက်ထဲတွင်လည်းခွန်ဆောင်တစ်တထဲပါလာသည်သူသည်ကိုဘသူနှင့်မြမြတို့ကိုထိုင်ကြော့လိုက်သည်ထိုင်ကြော့ရင်သူ့ဖြစ်ရက်ကိုလည်းယူသေးစွာပြောပြသည်ဦးလေးနဲ့တော်ရဲ့ကျွန်တော်တခိုးမဟုတ်ပါဘူးခွန်ဆောင်ကိုလည်းခိုးသွားတာမဟုတ်ပါဘူးကြံရမရဖြစ်ပြီးယူသွားတာပါကျွန်တော်အဖေအသေးအံမကြမ်းမမဖြစ်ပြီးခက်ခိုက်တောင်းချမ်းနေတာနဲ့ခြုံစရာမရှိလို့တတိစိတ်ယူသွားတာပါအခုအဖေဆုံးသွားပြီဆောင်ကမလို့တော့ပါဘူးအမေနဲ့ကျွန်တော်လည်းရှိသမျှဝင်ဝင်လေးတွေစူးစမ်းစုပြီးဆောင်းသစ်တစ်ထည်ဝယ်လာပြီးပြန်ပေးတာပါဟုပြောပြသည်ကိုဘသူနှင့်မိများတို့မှမှင်တက်နေမိသည်ယုံရအခက်မယုံရအခက်ဖြစ်နေသည်ကိုဘသူကမင်းဘမနေလဲဘသူနဲ့နေလဲမင်းဖေကရောဘာလုပ်လဲစသဖြင့်စက်တိုင်မေးလိုက်သည်ကျွန်တော်ဖေကအစားကကုန်ထမ်းသမားပါအပေါင်းအသင်းတွေဖြတ်လို့ရဲသမားဘဝရောက်သွားတယ်နောက်ဆုံးအလုပ်လည်းမလုပ်နိုင်ပဲမကျန်းမာမှာဖြစ်ပြီးအိပ်ရာတွေလဲတော့တာပါပဲဆရာဝန်ကိုပြတော့ယောဂါကကျွမ်းနေပြီမကြခင်ဆုံးတော့မယ်လို့ပြောပါတယ်အဖေကဆုံးကနေတော့အခုလိုဆောင်းတွဲမှာမခံမရနိုင်အောင်ချမ်းပြီးဖြစ်နေတယ်ကျွန်တော်တို့မှာခြုံပေးဖို့ရာဆောင်းပါးလေးနှစ်ထဲပဲရှိတယ်အဖေကိုပဲမသေးခင်အေးထံကိုတက်တအောင်ဆိုပြီးရှိသမျှဆောင်းလေးတွေနဲ့ခြုံပေးတယ်ဒါပေမဲ့မရဘူးအေးထံကိုအဖေခက်ခိုက်တုံခံစားရပြီးမတက်မတာဖြစ်နေရှာတယ်ကျွန်တော်လည်းကြံရမရဖြစ်ပြီးဦးလေးတို့ဆောင်းကိုတတိစေယူသွားပြီးအဖေကိုခြုံပေးခဲ့ပါတယ်အဖေလည်းခွန်ဆောင်ကိုနှွေးနှွေးထွေးထွေးနဲ့ခြုံရင်းကဆုံးသွားရှာပါတယ်။ဒီအကြောင်းတွေမေးသေးတော့ငါသားမင်းမိုက်လိုက်တာကွာ။ဘာကြောင့်သူများပစ္စည်းကိုခိုးယူရတာလဲလို့အပြစ်တင်ပါတယ်။အမေကပဲပြုတ်ရောက်ပါတယ်။အမေကတို့သားမေးချွေတာစားပြီးပတ်စံဆုမယ်။မင်းလည်းစူးစားပြီးပလတ်စတစ်ကောက်။ငါလည်းစူးစားပြီးပဲပြုတ်ရောက်မယ်။ရှားတဲ့ငွေနဲ့ခွန်ဆောင်အစ်တစ်ထည့်စားဝယ်။ပိုင်ရှင်ကိုတောင်းပန်ပြီးဆောင်းစားပြန်ပေးခိုင်းပါတယ်။ဒါနဲ့ကျွန်တော်တို့သားမေးငွေစုခွန်ဆောင်အစ်တစ်ဝယ်ပြီးအခုလာပြတာပါကျွန်တော်ရှ िख ိုးတောင်းပါပါတယ်ခင်ဗျာဟိုပြပြလျက်ထက်ထက်ရှ िख ိုးသည်ကိုဘသူကကဲမင်းဘမနေလဲကျွန်တော်မြောက်ကလာမနေပါတယ်မင်းပြောတာတွေဘလောက်မှန်လဲဆိုတာငါသိကျင်တယ်အခုပဲမင်းတို့နေတဲ့စီငါနဲ့တူသွားမယ်ဤသို့ဖြင့်ကိုဘသူသည်တက္ကစီငါးကကောင်ကလေးကိုကားပေါ်သို့တက်ခိုင်းသည်မြမြကကိုကိုမြလဲလိုက်မယ်ဟုဆိုကအတူလိုက်လာသည်အတန်ကြာသောအခါသူတို့သည်မြောက်ကလာရှိအလွန်ကြောင်ကြလှသောလမ်းကလေးထဲမှကောင်ကလေးအိမ်သို့ရောက်သွားသည်အိမ်သာဆိုတော့လေတဲကလေးသာဖြစ်သည်မလုံးမချုံတဲရှိတွင်အသက်50ကျော်မိမကြီးတယောက်ပဲရည်များစိတ်နေသည်ကိုတွေ့ရသည်သူတို့သုံးယောက်ကားပေါ်မှဆင်းလာသည်ကိုတွေ့ရသောအခါမိမကြီးသည်အံ့ဩမဆုံးဖြစ်နေသည်ကောင်ကလေးကအမေကျွန်တော်ဆောင်းသစ်ပြန်ပေးလိုက်ပြီအခုဆောင်းပိုင်ရှင်ဦးလေးတို့လိုက်လာကြတယ်အကျိုးအကြောင်းကျွန်တော်ပြောပြပါရစေ။ဒီကဦးလေးတို့ကတည်ကျင်တာနဲ့လိုက်လာတာပါ။ဟုတ်ပြောပြသည်။ကိုဘသူသည်သူတို့သားမီးနှင့်သူတို့ဘဝကိုတည်ရသဖြင့်စိတ်မကောင်းဖြစ်သွားသည်။တစ်ဖက်ကလည်းဖြောင့်မတ်စွာဆောင်းသစ်ဝယ်ပေးရှာသောအပြုမူကိုလေးစားမဆုံးဖြစ်သွားသည်။ကိုဘသူကမိမကြီးအားလှမ်း၍မိလိုက်သည်။အတော့နာမည်ဘယ်လိုခေါ်လဲ။မတင်အောင်ပါ။တားနာမည်ကရောမောင်တင်ဦးပါ။သူ့ကိုအကြောင်းထားဦးလား။သူ့ကိုစူးစမ်းကြောင်းထားပါရစေ။ခွန်တန်းရောက်မှသူ့အဖေအသေးအံမကျမ်းမာဖြစ်လို့ပလတ်စတစ်ကောက်ပြီးတစ်ဖက်တစ်လမ်းကပန်ပိုးနေတာပါ။ကျမပဲပြုတ်ရောင်းတာကလည်းအရင်နဲ့တော့တိတ်မတွင်ကျဲလှပါဘူးရှင်။ကိုဘသူသည်သူတို့သားမိကိုကြည့်ကစိတ်ထဲတွင်အလင်းရောင်တစ်ခုဝင်လာသည်။ထို့နောက်မြမြကိုပင်မတိုင်မီမိတော့ပဲတစုံတစ်ခုကိုဆုံးဖြတ်ချက်ချလိုက်သည်။ကဲတော်တင်မောင်တင်ဦးကိုပလတ်စတစ်မကောက်ခိုင်းနဲ့တော့ဆယ်တန်းအောင်ကျောင်းဆက်ထားပါ။ကျောင်းစိတ်အားလုံးကိုကျွန်တော်လှဆင်တောင်းဝန်ယူပါမယ်။ဆောင်သစ်ကိုလည်းဒေါ်တင်အုံးတို့သားမိပဲယူပါဒေါ်တင်အုံးတို့တဲလေးကိုပြင်လဲဆောက်ပါနောက်ပြီးအရင်မြတ်မြတ်ဆိုက်ပြီးပဲပြုတ်လဲရောင်းပါဟုပြောဆိုလိုက်သည်ထို့သို့ပြောဆိုပြီးငွေ5000ထုတ်ပေးလိုက်သည်ဒေါ်တင်အုံးနှင့်မောင်တင်ဦးတို့မှအံ့ဩမဆုံးဖြစ်ကြသည်သူတို့ကိုနှက်ကောင်းနှက်မြတ်များလာ၍မာစားသည်ဟုပင်ထင်နေကြသည်သူတို့သားမိနှစ်ဦးသည်ကိုဘသူနှင့်မြမြတို့ကိုအိမ်မော်တွင်ထိုင်စေကာလှုပ်ချီ၍ရှိခိုးကြသည်ဤတွင်မြမြကလည်းလေမြန်စွာနေရာမှထား၍သူခင်မွန်းကိုထိုင်၍ရှိခိုးသည်မြမြသည်သ
သူခင်မွန်းကိုယခင်ကနှစ်နှစ်ကကပင်ချစ်သည်လေးစားမိသည်ယခုမူသူခင်မွန်း၏စိတ်ဓာတ်ကိုပိုမိုသိမြင်ကကြည်ညိုမိသည်ငါဒီလိုယောက်ျားမျိုးရတာကံကောင်းလှပါတကားဟုရင်ထဲ၌ကြူးရင်မိလေသည်နားဆင်ပေးခဲ့တာအားလုံးကိုကျေးဇူးတင်ပါတယ်ရှင်ကျမဒီဝိထုရိုလေးကိုဖတ်ပြီးတဲ့အချိန်မှာရင်ထဲမှာကြည်နူးချမ်းမြေ့မှုတွေကိုအတိုင်းမသိခံစားရပါတယ်။နားဆင်သူတွေရောဘလို့ခံစားချက်လေးတွေဖြစ်ပေါ်ခဲ့လဲဆိုတာကျမကိုမျှဝေပေးခဲ့ပါအောင်ရှင်။ကျမတို့နောက်ထပ် audiobook မှာပြန်ဆုံကြမယ်နော်။ကောင်းသောနေ့လေးဖြစ်ပါစေရှင်။